ယူမောက်ကြွားမထောင်လွှားနေဆိုတဲ့တရားရည်သနာဖြစ်ပါတယ်တတ္တဝါတွေဆိုတာကစီးစိမ်ဥစ္စာရှိရင်လေစီးစိမ်ဥစ္စာကြောင့်မမာနတတ်တတ်ကြတယ်ဒနာမန်လို့ခေါ်တယ်ဆွေမျိုးအတိုင်းဝိုင်းတောင့်တင်းရင်လေအဲ့ဒီဆွေမျိုးတောင့်တင်းမှုကြောင့်မာနတတ်တတ်တယ်အဲ့ဒါညာတိမန်လို့ခေါ်တယ်ပညာတက်လွန်းရင်လေပညာကြောင့်မန်တတ်တယ်ပညာမန်လို့ခေါ်တယ်ငယ်ပြန်တော့လည်းပဲငယ်လို့မန်တတ်တတ်တယ်ယုပနာမန်လို့ခေါ်တယ်အဲ့ဒီမာနတရားတွေဟာဘယ်တရားမှကောင်းကျိုးမပေးဘူးမာနဖြင့်ငြိမ်းရာအမှန်မျက်နှိပ်ပံကိုမရောက်စေဘူးဒါကြောင့်ခဏတာလူရဲလို့လာဖြစ်တော့မှကောင်းမှုကုသိုလ်တွေကိုသာစုသွားနိုင်အောင်ကြိုးစားတာဟာအသင့်တော်ဆုံးလမ်းအမှန်ကဆုံးလမ်းပဲခဏတာလေးအတွင်းအသက်ရှင်ရတာကိုမမြဲသောအရာတွေကိုပိုင်ဆိုင်ရတာကိုထာဝရပိုင်ဆိုင်နေသလိုမျိုးထာဝရရှင်သန်နေသလိုမျိုးနဲ့မိုးမမြင်လေမမြင်မန်တွေတက်ပြီးတော့နေတာဟာဘာအကျိုးမှမရှိဘူးမိမိလည်းပူလောင်တယ်သူတစ်ပါးလည်းပူလောင်စေတယ်မိသားစုအတွင်းမှာလည်းမာနတွေပြိုင်တဲ့အခါအေးချမ်းမှုကိုမဆောင်ကျင်းပဲနဲ့ပူလောင်မှုပြိုကွဲမှုဆိုတဲ့အရာတွေကိုသာဆောင်ကျင်းတတ်တယ်။ဒါကြောင့်မာနကင်းအောင်မာနကိုချိုးနှိမ်နိုင်အောင်ကြိုးစားတာအကောင်းဆုံးနည်းလမ်းပဲ။နည်းနည်းလေးရှိရင်လည်းနည်းနည်းလေးရှိတာနဲ့မန်တတ်တတ်ကြတယ်။များများရှိတော့များများမန်တတ်တာပေါ့။ဒါကြောင့်အယူမောက်ကြွားမထောင်လွှားနဲ့တောင်ကားမြင့်ကြီးမိကရှိန်ဘူးတန်မှုမာကျော်ဗတ်မဲ့တော်ဘူးရေကျော်တတ္တိမတိ၍သာကျင်းပရာတို့ဗမာပုံမိမန်မူကြီး၍တောင်မိတန်လာမကြုံဝါလင်လောကမှာရှိနေသောတောတောင်ရေမြေဆိုတဲ့သဘာဝတရားတွေထဲမှာတောင်ကလည်းပဲသူမြင့်နေတဲ့အတွက်ကြောင့်မလို့ငါမြင့်တယ်ဆိုပြီးတော့ကိုကိုကိုအထင်မရောက်လိုက်နဲ့မိကလည်းပူလောင်တာဖြစ်တော့ငါသည်ပူလောင်မှုကိုပေးနိုင်တယ်ဆိုပြီးတော့မမရစ်လိုက်နဲ့တန်ကလည်းမာကျောတဲ့တတ္တိရှိတော့ငါသည်မာကျောတဲ့တတ္တိရှိတယ်ဆိုပြီးမမတက်လိုက်နဲ့ငါနဲ့ဖက်ပြိုင်ရှင်ပြိုင်နိုင်တဲ့သူမရှိဘူးလို့မမတက်လိုက်နဲ့ရေရဲ့တတ္တိကိုမသိသေးလို့မန်တက်နေတာရေကအဲ့ဒီတော်တောင်မိသံစတာတို့ထက်ပိုပြီးတော့အစွမ်းထက်တယ်ရေကျောတတ္တိမတိ၍သာကျင်းပရာတို့ဗမာပုံမိမန်မူကြီး၍တောင်မိသံလာမကြုံဝါလင်ဒါကြောင့်မလို့ငါကတောင်ဟဲ့ငါကမိဟဲ့ငါကတန်ဟဲ့လို့မကြုံဝါလိုက်ပါနဲ့ရေအားကြုံတွေ့ဝဲဟုံမှွေ၍တိုင်ဖွေတော်ကမကြမတင်အလျင်သဖြင့်တောင်မြင့်မိဘူးတန်မာမူလဲမြူသာဖြစ်၍စင်စစ်ကြေမွပျောက်ပြတ်ရ၏တောင်ကြီးမြင့်နေပါစေမီးတွေပူခြင်းပူပါစေတန်တွေမာကျော်ခြင်းမာကျော်ပါစေဘလို့အရာမျိုးပဲဖြစ်ဖြစ်ရေအားနဲ့တွေ့တဲ့အချိန်မှာအာလုံးမှုံမှုံညံ့ညံ့ကြေမွပြီးတော့ပျက်စီးရတတ်တယ်ရေဘေးတွေနဲ့ကြုံတဲ့အခါတောင်ကျရေတွေကျလာပြီးတော့စီစဉ်လာတဲ့ထိမ့်မနိုင်သိမ့်မနိုင်ရေအားတွေနဲ့ကြုံတဲ့အခါမှာခိုင်မာပါတယ်ဆိုတဲ့အရာတွေလည်းအကုန်တိုက်စားသွားပြီးတော့ကြေမွားပျက်စီးသွားရတတ်တယ်။ရေအားကပူပြီးတော့အားသာတယ်။တောင်ကမြင့်လို့ဆိုပြီးမာနဖြစ်နေပေမဲ့ပြင်းထန်တဲ့ရေအားနဲ့တွေ့တဲ့အခါသူမခံနိုင်ဘူး။မိကပူတယ်လို့မှန်ရက်နေပေမဲ့လည်းပြင်းထန်တဲ့ရေအားနဲ့တွေ့တဲ့အခါသူမခံနိုင်ဘူး။တန်ကမာကျောတယ်လို့ကျုံးဝနေပေမဲ့လည်းပြင်းထန်တဲ့ရေအားနဲ့တွေ့တဲ့အချိန်မှာတန်လည်းပဲမခံနိုင်ဘူး။ဒါကြောင့်ကိုယ့်ထက်သာတဲ့သူဆိုတာလောကမှာရှိသမျှပဲ။ကိုယ်မှန်ထောင်နေပေမဲ့လို့ကိုယ်မှန်ကိုချိုးမဲ့သူဆိုတာပေါ်လာတတ်တယ်။ကိုယ့်ထက်အစွမ်းထက်တဲ့သူဆိုတာပေါ်လာတတ်တယ်။ခဏတာနေရတဲ့ဘဝအမြဲသောသင်္ခါရတရားတွေကိုပိုင်ထားရတဲ့အနေအထားမှာ
ထာဝရပဲမြဲတော်မလို့လို့လို့မန်တွေတက်နေမယ်ဆိုရင်တော့ဒုက္ခရောက်တတ်တယ်။ယန္တူများတယ်ဆိုတဲ့သဘောကိုပြောတာ။ဒါကြောင့်အယူမောက်ကြွားမထောင်လွှားပါနဲ့။ခန္ဓာတာဘဝမှာမေတ္တာ၊ကရုဏာ၊မုဒိတာ၊ဥပေက္ခာဒီတရားလေးပါးကိုဖျားရှင်ဟောတဲ့အတိုင်းကြင့်ကြံရင်တော့မိမိသူတစ်ပါးအေးချမ်းဖို့တွေဖြစ်စေနိုင်မယ်။မေတ္တာလက်တွေ့ကျင့်သုံးပေးပါ။ကရုဏာလက်တွေ့ကျင့်သုံးပေးပါ။ဥဒိတာလက်တွေ့ကျင့်သုံးပေးပါဥပေက္ခာလက်တွေ့ကျင့်သုံးပေးပါအေးချမ်းပါလိမ့်မယ်လို့ပြောခြင်းပါတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့မြတ်စွာဘုရားရဲ့တရားတော်များကိုနှလုံးသွင်းကျင့်ကြံပွားများနိုင်ကြ၍အေးငြိမ်းရာစီရောက်နိုင်ပါစေအမြဲအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ